မင်္ဂလာပါရှင်အပတ်စဉ်စနေနေ့ညပမာတိုင်းသားဘာသာဖြင့်သတင်းတင်ဆက်ခြင်းအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ညတင်ဆက်ပေးသွားမယ့်သတင်းတွေကတော့ဘူတာအုံမြို့နယ်တန်ကြာရွာမှာစစ်ကောင်စီတပ်တွေနဲ့တန်ကူးတောင်ပြည်သူစစ်တွေစီရဲလှုပ်ရှားမှုတွေရှိနေတာကြောင့်ဒေသခံတွေကြောက်ရွံ့နေကြတဲ့သတင်းမိဘတဲ့ပြည်သူတွေရဲ့နေအိမ်တွေကိုစတင်တည်ဆောက်နေတဲ့သတင်းမိုင်ဂျယန်ကောလိပ်မှာ2023-24ခုနှစ်ပညာသင်နှစ်အတွက်ကျောင်းသားတစ်တွေစတင်လက်ခံနေတဲ့သတင်းတွေလည်းဖြစ်ပါတယ်ကျွန်မရှင်းမုံကတင်ဆက်သွားပါမယ်ဘူတာအုံမြို့နယ်လုံချာရောင်နဲ့တန်ကြာရွာတွေမှာစစ်ကောင်စီတပ်နဲ့တန်ကူးတောင်ပြည်သူစစ်တွေတပ်ချကစစ်ရေးလှုပ်ရှားမှုတွေရှိနေပြီးရွာသားတွေကိုစစ်ဆေးမင်းမြန်းတာတွေစုံစမ်းစစ်ဆေးတာတွေပြုလုပ်နေတာကြောင့်ဒေသခံတွေထိတ်လန့်နေရတယ်လို့သိရပါတယ်။အခုလိုစစ်ကောင်စီတပ်နဲ့တန်ကူးတောင်ပြည်သူစစ်တွေရွာတွင်းမှာတပ်ချပြီးစစ်ဆေးတာတွေလုပ်နေတာကြောင့်ဒေသခံတွေအနေနဲ့ရွာပြင်တောင်မထွက်ရေးကြတော့ဘူးလို့သိရပါတယ်။အခုချိန်မှာလေယာတောင်ယာတွေလောက်ရမယ့်အချိန်ဖြစ်ပါတယ်။ရွာခံတချို့လေယာတောင်ယာတွေတွားကြပြီးအပြန်မှာစစ်ကောင်စီရဲ့မေးမြန်းစစ်ဆေးတာတွေ KIA နဲ့ပတ်သက်ပြီးဆွဆွဲတာတွေ KIA သတင်းပေးအဖြစ်ဆွဆွဲကဖမ်းဆီးတာတွေလှုပ်ဆောင်နေတာကြောင့်ရွာခံတွေအနေနဲ့တောင်ယာလေယာတွေတွားပြီးအလုတ်ကင်ကောင်းစွာမလုပ်နိုင်ကြဘူးလို့သိရပါတယ်။စစ်ကောင်စီတပ်တွေအခုလိုရွာထဲမှာတပ်ဆွဲပြီးနေတာဟာရည်ရွယ်ချက်ရှိရွာသားတွေကိုတစားခံလုပ်ဖို့ရည်ရွယ်တာဖြစ်နိုင်ပြီးရွာတွေမှာတပ်ချထားပြီးတော့စစ်အင်အားတိုးချဲ့နေတာတွေကြောင့်တိုက်ပွဲတွေဖြစ်လာပြီးနောက်တစ်ကြိမ်စစ်ရှောင်ရမှာကိုမလိုလားကြောက်လန့်နေကြတယ်လို့ဆိုပါတယ်လွန်ခဲ့တဲ့မတ်လမှာစွန်ဘရာပုံဘူတာအိုလန်ပိုင်းမှာ KIA KPDF ပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေအကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးအခုချိန်ထိစစ်ကောင်စီဘက်ကစစ်ရေးလှုပ်ရှားတာတွေရှိနေပြီးခီးသွွားပြည်သူတွေကိုစစ်ဆေးတာတွေလှုပ်ဆောင်နေတယ်လို့သိရပါတယ်မုံမြင့်စင်လီမိုင်းလုံကျေးရွာကမိဘတင်ခံရတဲ့ပြည်သူတွေရဲ့နေအိမ်တွေကိုတိစောက်နေပြီဖြစ်ကြောင်းဒေသခံပြည်သူတွေထံကနေသိရပါတယ်။ပြီးခဲ့တဲ့ဧပြီလ9ရက်နေ့ည9:00နာရီခွဲအချိန်မှာမိလောင်မှုဖြစ်ပွားခဲ့ပြီးမိုင်းလုံကျေးရွာကပြည်သူတွေရဲ့နေအိမ်40ကျော်မိလောင်ပျက်စီးသွားတာဖြစ်ပါတယ်။အခုချိန်မှာမိဘတင်ခံရတဲ့ပြည်သူတွေရဲ့နေအိမ်တွေကိုဒေသခံပြည်သူလူငယ်တွေနဲ့ကိုညီရဲ့အဖွဲ့အစည်းကတာဝန်ယူတိစောက်ပေးနေတာဖြစ်ပါတယ်။မိဘတင်အိမ်ခြေ40ကျော်ကတချို့အိမ်ထောင်တွေကအခြားကျေးရွာတွေကိုရွှေ့ပြောင်းသွားတာတွေရှိတဲ့အတွက်အိမ်ခြေ28အိမ်အတွက်ပဲအကြီးကတိစောက်ပေးနေကြောင်းသိရပါတယ်။မိဘတင်ပြည်သူတွေရဲ့နေအိမ်တွေကိုတိစောက်ပေးနေပေမဲ့ကိုညီထောက်ပံ့မှုတွေအလုံးအလောက်မရသေးတာကြောင့်အမြန်တိဆောက်ရဖို့ငွေရေးကြေးရဲ့အခက်အခဲရှိနေပြီးမိုးတွင်းကာလမရောက်ခင်နေအိမ်တွေအမြန်တိဆောက်နိုင်ဖို့ပြည်သူတွေမျှော်လင့်နေကြတယ်လို့လည်းသိရပါတယ်။အရှိပိုင်းတိုင်းစစ်ဌာနမိုင်ဂျယန်မှာဖွင့်လှစ်တင်ကြားနေတဲ့မိုင်ဂျယန်ကောလိပ်ကျောင်းရဲ့2023-2024ခုနှစ်ပညာသင်နှစ် Pre-class ကျောင်းသားနာမည်စာရင်းကိုစတင်လက်ခံနေပြီဖြစ်ကြောင်းသိရပါတယ်။ရှောက်လွာကိုဇွန်လ20ရက်နေ့ကနေ30ရက်နေ့အထိနောက်ဆုံးထားရှောက်ရမှာဖြစ်ပြီး regular class first year second year third year တက်မဲ့ကျောင်းသားကျောင်းသူတွေကတော့ဇွန်လ15ရက်နေ့မှာစတင်လက်ခံမှာဖြစ်ပြီးဇွန်လ21ရက်နေ့မှာစတင်ဖွင့်လှစ်သွားမှာဖြစ်တယ်လို့သိရပါတယ်။ကောလိပ်တက်ရောက်မဲ့ကျောင်းသားကျောင်းသူတွေရဲ့placement tax ပြေဆုံးမှုကိုတော့ဇွန်လ24ရက်ကနေ30ရက်ကြာစစ်ဆေးမှာဖြစ်ပြီးစာစတင်ကြားတော့မှာဖြစ်တဲ့အတွက်ကြောင့်ရပ်ဝေးကနေလာရောက်တင်ကြားမဲ့ကျောင်းသူကျောင်းသားတွေအနေနဲ့နောက်ဆုံးထားပြီးကျောင်းကိုရောက်ရှိရမှာဖြစ်တယ်လို့လည်းသိရပါတယ်။မိုင်ဂျယန်ကောလိပ်ကိုလွန်ခဲ့တဲ့2015ခုနှစ်စက်တင်ဘာ25ရက်နေ့မှာစတင်ဖွင့်လှစ်တင်ကြားခဲ့တာဖြစ်ပြီးဒီကောလိပ်ကျောင်းမှာ preparation class Bachelor of Science in Computer Bachelor of Science in Environmental Management Bachelor of Arts in Development Studies, Bachelor of Arts in English Study, Bachelor of Arts in Politics ဘာသာရပ်တွေကိုသင်ကြားပေးနေတာဖြစ်ပြီး2020ပညာသင်နှစ်မှာတော့ Diploma in Journalism Program တွေကိုလည်းသင်ကြားပေးလျက်ရှိတယ်လို့သိရပါတယ်။သတင်းတင်ဆက်ခြင်းပြီးဆုံးသွားပါပြီ။ကြည့်ရှုနားဆင်ခဲ့ကြတဲ့ပရိသတ်အပေါင်းကိုစိတ်နှဖျားရှင်လန်းချမ်းမြေ့ကြပါစေရှင်။ကျေးဇူးတင်ပါတယ်ရှင်။